ကျေးဇူးအများကြီးတင်ပါတယ်လို့ကျွန်မကကုနာကဆရာကြီးဦးတိုးတိုးဖော်ပြသလိုပါပဲကျွန်မဒီဦးနော်အသင်းတော်မှာ3နှစ်ကျော်မှုတော်ဆောင်ခဲ့ပြုပါတယ်အမျိုးသမီးအသင်းမှာအဲ့တော့တော့ဆရာမကြီးထွန်မြတ်တင်နဲ့အတူတူတွဲဖက်ပြီးတော့မှုတော်ဆောင်ခဲ့ရတာဖြစ်ပါတယ်ဒါကြောင့်ဦးနော်အသင်းတော်တန်ရောစင်ရှိပါတယ်ဦးနော်အသင်းတော်ကကျွန်မပထမဆုံးမှုတော်ဆောင်ခဲ့တဲ့နေရာဖြစ်တဲ့အတွက်ကြောင့်တန်ရောစင်ရှိပါတယ်အများတန်းလဲဒီကြောင်းမှာအမှုတော်ဆောင်နေတဲ့ခါမှာလဲတတိယပါတယ်ဖျားသခင်ကျေးဇူးတော်ကြောင့်အဲဦးနော်အသင်းတော်မှာကျွန်မအမှုတော်ဆောင်ခွင့်ရခဲ့တာအဲ့ဒီကရတဲ့အတွေ့အကြုံတွေကအဲကျွန်မဘဝအတွက်ပေါ့နော်အများကြီးကျွန်မရဲ့အမှုတော်ဆောင်ခြင်းမှာအများကြီးအထောက်အကူပစ်ခဲ့တယ်ဆိုတာလေးကိုဖော်ပြခြင်းပါတယ်ဒါကြောင့်ဒီနေ့ဦးနော်အသင်းတော်မှာဒေါ်မင်းလေးနေ့ကျွန်မပြန်ပြီးတော့မှနှုတ်ကပတ်တော်ဝင်မြခွင့်ရတဲ့အတွက်ဖျားသခင်ကျေးဇူးတော်ချီးမွမ်းပါတယ်ဒီမှာရှိတဲ့အသင်းတော်မှာရှိတဲ့ဖတ်သိဥ်ဆရာနှစ်တကွာအသင်းတော်လူကြီးများအသင်းသူအသင်းသားဓမ္မမိတ်ဆွေများအားလုံးကိုလည်းဒီနေ့အခွင့်ပေးတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်တယ်ဆိုတာလေးကိုဖော်ပြချင်ပါတယ်လို့ကျမကဒီဦးနော်အသင်းတော်မှာဒေါ်မင်းလေးနေ့တခါတရားတော့ဟောဘူးတဲ့ဆယ်နှစ်ကျော်ကျော်လောက်တော့ရှိပါပြီ2008အဲ့တနှစ်နှစ်မှာပဲကျမတိတ်တော့မမှတ်မိဒါပေမဲ့အဲ့အတွင်းလေးမှာဖြစ်ပါဆိုတော့အဲ့ဒီတုန်းကကျမဒီဒေါ်မင်းလေးနဲ့ပတ်သက်ပြီးတော့တရားဟောတဲ့အခါမှာဒေါ်မင်းလေးကိုကျမကဒီတောက်ပလင်းလက်နေတဲ့ကျဲအဖြစ်ကျမဖော်ပြပြီးတော့မှဟောခဲ့ပြပါတယ်အဲ့ဒါဒီပြီးခဲ့တဲ့တနည်းနည်းလောက်ကထင်တယ်ကျမအန်တီတော်မြတ်မြတ်ဝင်နဲ့စုံတော့စကားပြောရင်းနဲ့အန်တီကအေးဆရာမဦးနော်သိန်းတော်မှာဒေါ်မင်းလေးနဲ့တရားဟောတာအဲ့ကျဲအကြောင်းဟောတာသူမှတ်မိနေတယ်လို့သူပေါ်ပြပါတယ်ဒီနေ့ကျမဒီကိုမပါဝင်ရတဲ့အခါမှာလည်းအန်တီတော်မြတ်မြတ်ဝင်ကိုတတိယမိပါတယ်သူနဲ့ပြန်ပြီးတော့မတွေ့ရတော့လည်းပဲသူဒီလိုကျမကိုပေါ်ပြတဲ့အခါမှာဩဟုတ်တယ်ကျမအဲ့ဒီပြန်ဟောချက်ကိုအဲ့ဒီမှာဟောခဲ့ပြီလေပေါ့နော်ဒေါ်မင်းလေးနေ့ကျမသွားပြီးတော့မှဟောပြပါတယ်ဆိုတော့ပေါ်ပြခဲ့ပါတယ်ကျမဒီနေ့ဦးနော်အသင်းတော်ကိုလည်းအထူးပဲကျေးဇူးတင်ပါတယ်ဆရာကြီးဦးတိုးတိုးနဲ့ကျမတို့အဲဒီ MICT တောင်းတော်ကြီးမှာအတူတကွဓမ္မပညာကိုသင်ကြားခံယူခဲ့ရပါတယ်ကျမတို့ကျောင်းမှာလည်းအခုဒီအမျိုးသားအဆောင်ဟောင်းပျက်စီးတဲ့အခါမှာဒီအဆောင်ဟောင်းကိုပြန်လည်ပြုပြင်ဖို့တည်ဆောက်ဖို့လုပ်တဲ့အခါကျတော့ကျမတို့အလှငွေကိုရှာတဲ့အခါမှာအဲ့ဒီသတင်းကိုကြားတော့ဆရာကြီးကချက်ချင်းပဲရောက်လာတယ်ကျမရအောင်ဩပါတယ်ဩဦးနော်သိန်းတော်ကတော့အဲဒီဒေါ်မင်းလေးအောင်မေဘုရားအဆောက်အဦလည်းလုပ်နေတဲ့အခါမှာကျမဒီလိုအလှငွေရမယ်လို့မျှော်လင့်ထားပါဘူးတော်တော်လေးပဲဆရာကြီးကရောက်လာပြီးတော့မှသူကိုယ်တိုင်လည်းဒီအကြောင်းတော်ကြီးမှာဓမ္မပညာသင်ကြားခံယူခဲ့ရတာဖြစ်တဲ့အတွက်အကြောင်းတော်ကြီးရဲ့ကျေးဇူးကိုသူပြန်လည်တတိယအောင်းမိတယ်ပေါ့နော်ဒါကြောင့်ဒီမှာအကြောင်းမှလာပြီးတော့မှလူငွေသိမ့်တရားဆရာကြီးအဲ့နေ့ကလာပြီးတော့လူတဲ့အခါမှာကျွန်မအမှန်တမ်းအံ့ဩပါတယ်စိတ်ထဲမှာလည်းလှုပ်ရှားပါတယ်ဩဟိုကျွန်မစိတ်ထဲမှာထင်တာကအကြောင်းဦးနော်အသင်းတော်မှာဒီအသင်းတော်ရဲ့အစအဦးကြီးလည်းလုပ်နေတာဖြစ်တဲ့အတွက်ဒီလိုကျလောင်းရလိမ့်မယ်လို့ကျမမမျော်လင့်ထားပါဘူးသို့တော်လည်းပဲဆရာကြီးကလာပြီးတော့မှအဲចောင်းတော်ကြီးအတွက်လူငယ်ပါဝင်တဲ့အခါမှာကျမအမှန်တမ်းမှဒါကျေးဇူးတင်ရပါတယ်နောက်တော့လည်းចောင်းသားဟောင်းတွေဇက်တိုက်ဆိုသလိုပဲအလူငယ်တွေပို့ပေးလာကြပါတယ်ဒါကြောင့်ဒီနေ့ကျမအနေနဲ့ရှေးဥစွာကျေးဇူးတင်စကားကိုဖော်ပြလို့ခြင်းဖြစ်ပါတယ်လို့နောက်ကျမဒီအចောင်းနဲ့သက်ဆိုင်ပြီးတော့ဗောနော်ဘာတရားဟောမယ်လို့စဉ်းစားတဲ့အခါမှာကျမဘာလို့တတိယမိလဲဆိုရင်လွန်ခဲ့သောလကကျမဒီလိုင်းတန် MIT ရဲ့ဒီလိုင်းတန်မဂ္ဂဇင်းသူတို့အဖွဲ့ရဲ့ဝိပုချင်းမှာကျမနှုတ်ကပတ်တော်ကိုဝေးမြဖို့အခွင့်ရအဲ့နေ့ကသူကဒီဇူလိုင်လထဲမှာဖြစ်တာပေါ့နော်နောက်ဆုံးပတ်မှာအဲ့တော့သူတို့ကဘာအကြောင်းပြောလဲဆိုရင်ဒီဇူလိုင်လထဲမှာတဲ့ဒီသာသနာခေါင်းဆောင်တွေအကြောင်းကိုတရားဟောကြတယ်ပေါ့နော်ပြောကြတယ်ဆရာကြီးယူဒတန်ရဲ့အကြောင်းယူဒတန်နေ့ရှိတဲ့ခါကျတော့အဲ့ဒီမှာသူတို့တရားဟောတဲ့ခါမှာသာသနာပြုအမျိုးသမီးတွေအကြောင်းကိုလည်းသူတို့ကဒီဂုံပြုရရင်ကောင်းမယ်ပေါ့နော်ဒါကြောင့်အဲ့နေ့တော့သူတို့ကသာသနာပြုအမျိုးသမီးတွေကိုဂုံပြုသောအဖြစ်ပေါ့အဲ့ဒီနေ့တော့အဲ့ဒီအကြောင်းကိုအဓိကထားပြီးဟောစီခြင်းပါတယ်လို့သူတို့ကပြောတော့ကျွန်မကဆရာကြီးယူဒတန်ရဲ့ဒီနဲ့အတူပေါ့သာသနာပြုတဲ့အမျိုးသမီးတွေအကြောင်းကိုကျွန်မပြန်ပြီးဖတ်ရှုလေ့လာရင်းနဲ့ကျွန်မစိတ်ထဲမှာဘာဖြစ်လဲဆိုတော့ဩဆရာကြီးယူရတန်ရဲ့ဇနီးပေါ့နော်အန်ဂျက်စင်သူကအများကြီးသူအလုံးလုံးခဲ့တယ်ဒါပေမဲ့သူနဲ့ပတ်သက်လို့တော့လေဘာမှတင်းတင်းရှားရှားမှတ်တိုင်ပေါ့နော်ဒီလိုအထိတ်မှဘာမှလည်းမရှိပါလားပေါ့နောက်တော့တတိယတော့ဩဒီ MIT မှာတော့အန်ဂျက်စင်ဆိုပြီးတော့
ဒီဒီအမျိုးသမီးအဆောင်ကိုသူတို့နာမည်ပေးထားတယ်အဲဒါလေးတော့ရှိတယ်ပေါ့လေဆိုပြီးတော့ကျွန်မစဉ်းစားရင်းနဲ့ကျွန်မဘာအကျေးဇူးတော့ချီးမွမ်းမိလဲဆိုအဲ့ဒီအချိန်မှာဒေါ်မင်းလေးကိုအောက်မေ့တတိယဖို့ဥနောအသိန်းတော်ကဒီဒေါ်မင်းလေးအောက်မေ့ဖို့ရပါတော့ဒီအဆောက်အဦးကြီးကိုတိဆောက်တာအမတန်ကောင်းပါလားလို့အဲ့ဒီကစိတ်ထဲမှာဖြစ်မိပါတယ်ဘာကြောင့်လဲဆိုတော့ဟိုမမယူရတန်နဲ့သက်ဆိုင်ဖို့တောင်းမှပေါ့နော်တကယ်ဟိုမရှိဘူးသို့တော်လည်းပဲဒေါ်မင်းလေးကိုချစ်မှန်ဂုဏ်ပြုသောအဖြစ်ပေါ့ဒီအဆောက်အဦးကြီးတိဆောက်ခဲ့တာကျွန်မစိတ်ထဲမှာအတန်မှဝမ်းမြောက်ဝမ်းသာဂုဏ်ယူဖြစ်မိပါတယ်အရှိမဆိုရင်ဥနောအောင်မေဘွေရအဆောက်အဦးဗိမာန်တော်ရှိတဲ့နောက်မှဆိုရင်ဒေါ်မင်းလေးငယ်အောင်မေဘွေရအဆောက်အဦးပေါ့နော်အမတန်လိုက်ဖက်တယ်ဆိုတာစိတ်ထဲမှာဒါခံစားမိပါတယ်အဲ့ဒီအခါမှာဒီတရားဟောချက်ကိုပေါ့နော်အဲ့ဒီကျွန်မကိုပြင်ဆင်ဖို့ပြောတဲ့အခါမှာတရားဟောဖို့ပြောတဲ့အခါမှာကျွန်မဒီအကြောင်းကိုကျွန်တော်ပြန်စဉ်းစားရင်းနဲ့ကျွန်မဘာကိုဖော်ပြချင်လဲဆိုရင်ဒေါ်မင်းလေးနဲ့သက်ဆိုင်လို့အမတန်မှချီးမွမ်းဖို့ညာဂုဏ်ပြုဖို့ညာထိုက်တန်တော်သူဒီအမျိုးသမီးဟာအမတန်ထိုက်တန်သောအမျိုးသမီးဖြစ်တယ်ဆိုတာလေးကိုကျွန်မဒီနေ့ဖော်ပြချင်ပါတယ်။ဘာကြောင့်လဲ။နော်ကျွန်မဒီဧပြောင်းလာစာခန်းကြီး7ကျွန်မတို့ကြားဘူးနေတဲ့အကြောင်းအရာဖြစ်ပါတယ်။ယုံကြည်ခြင်းသည်မျှော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်၏မမြင်သေးသောအရာတို့ကိုသိမှတ်ဆွဲလန်းခြင်းအကြောင်းဖြစ်၏ထိုပါရမီကြောင့်ရှေးလူဟောင်းတို့သည်ချီးမွမ်းတော်မူခြင်းကိုခံရကြ၏သူတို့ကိုဘယ်သူကချီးမွမ်းတာလဲဆိုဖျားသခင်ကချီးမွမ်းတာဖြစ်တယ်ရှေးလူဟောင်းတွေသူတို့ကိုဂုဏ်ပြုတာဘယ်သူလဲဆိုဖျားသခင်ဖြစ်တယ်အဲ့ဒီသူတို့ကိုဘာကြောင့်ဂုဏ်ပြုတယ်လဲသူတို့ကိုဘာကြောင့်ဖျားသခင်ကချီးမွမ်းရတယ်လဲလူတွေချီးမွမ်းတာကိုပြောတာမဟုတ်ဒီနေရာမှာဖျားသခင်ရဲ့ချီးမွမ်းခြင်းဖျားသခင်ရဲ့ဂုဏ်ပြုခြင်းကိုဖော်ပြတာဖြစ်ပါအဲ့တော့ဒီနေရာမှာသူတို့ကိုဘာကြောင့်ချီးမွမ်းတယ်လဲဆိုတာကိုစာရေးသူကဘာပြောလဲဆိုထိုပါရမီကြောင့်နော်ရှေးလူဟောင်းတို့ဂုဏ်ပြုခြင်းချီးမွမ်းခြင်းကိုခံရပါတယ်အဲ့တော့ဒေါ်မင်းလေးဟာဂုဏ်ပြုချီးမွမ်းခြင်းကိုခံတကယ်ကိုထိုက်ထိုက်တန်တန်ပေါ့နော်ခံစားရတဲ့သူဖြစ်တယ်ဆိုတော့ကျွန်တော်ဒီလိုမြင်မိတဲ့အခါဒီအကြောင်းကိုစဉ်းစားတော့ဘာကြောင့်သူမကိုဂုဏ်ပြုရမလဲဘာကြောင့်သူမကိုချီးကျူးရမလဲဆိုတာကိုကြည့်တဲ့အခါကျွန်မအချက်၃ချက်ကလေးပဲဒီနေ့ဖော်ပြခြင်းပါတယ်ပထမတစ်ခုကတော့သူမကဖျားသခင်နိုင်ငံတော်နဲ့ဖြောက်မှတ်ခြင်းကိုအရင်ဆုံးရှာတဲ့သူဖြစ်တယ်နော်ဖျားသခင်ရဲ့နိုင်ငံတော်နဲ့ဖြောက်မှတ်ခြင်းကိုရှာတဲ့သူဖြစ်ပါတယ်ဖျားသခင်ကအဲ့ဒီခုနကကျွန်မပြောတဲ့လူဟောင်းတွေရဲ့အဲဒီပါရမီပေါ့နော်လူဟောင်းတွေရဲ့ယုံကြည်ခြင်းကြောင့်ဖျားသခင်ချီးမွမ်းတယ်လို့ပြောတဲ့အခါမှာကျွန်တော်တို့ရဲ့အမိစီးရင်တွေကိုလိုက်ကြည့်တယ်။လိုက်ကြည့်တဲ့အခါမှာဗာတွေ့ရလဲဆိုတော့အဲနော်အေးတို့နော်ဒီအဘေလာကနေစပြီးတော့သူရေးထားတယ်အဲစီးရင်တွေကိုသူရေးထားတယ်စာရေးသူကဒီအခန်းကြီး7ကိုကျွန်တော်တို့ခုလုံးဖတ်တဲ့အခါမှာထူးခြားချက်ကိုကျွန်တော်တို့တွေ့ရတယ်။ဘာလဲဆိုတော့ဒီယုံကြည်ခြင်းကိုရောက်တဲ့အဲသူရဲကောင်းနေနော်အဲ့ဒီအဘေလာနော်အေအာဗြဟံအိရှက်ယာကုပ်မှတ်စာ၍အဲ့ဒီလူတွေအသီးအသီးကိုသူတို့ရေးသွားတဲ့အခါမှာအဲ့ထက်မှသူအမျိုးသမီး3ယောက်အကြောင်းကိုသူထည့်ထားပါတယ်အဲ့တော့အမျိုးသမီး3ယောက်ကဘယ်သူတွေလဲဆိုရင်ဒါပေမဲ့အဲ့အမျိုးသမီး3ယောက်ထဲမှာမှ2ယောက်ကတော့ဒါသူတို့ခင်ပွန်းနေနဲ့တွဲပြီးတော့ပြောထားတာ1ယောက်ကဘယ်သူလဲဆိုတော့ဆာရာကသူ့ရဲ့ခင်ပွန်းနဲ့တွဲပြီးတော့သူ့ရဲ့ယုံကြည်ခြင်းကြောင့်တားဝန်ရတယ်ဆိုတော့ပြောထားတယ်နောက်1ယောက်ကကျတော့မောရှိရဲ့မိဘဖြစ်တယ်အဲယောခေဘက်တို့နော်ဒီဟာကျတော့အဲယောခေဘက်ကိုသူ့ရဲ့သူ့နာမည်တော့မတွေ့ရအောင်သူ့မောရှိရဲ့မိဘတို့ဒီဆိုအဲ့ဒီလိုလေးပြောထားတယ်။နောက်တူဦးကတော့ယာခတ်ဖြစ်ပါတယ်။ယာခတ်ကိုတော့နာမည်နဲ့တိတိကျကျသူ့တူဦးတဲ့နော်သူ့ရဲ့ဒီလှုပ်ဆောင်မှုနဲ့ပတ်သက်ပြီးတော့မှဖော်ပြထားတာကိုဒါကိုတွေ့ရပါတယ်။အဲ့တော့ဒီယာခတ်နဲ့ပတ်သက်ပြီးကျမတို့ကြည့်တဲ့အခါမှာဒီမျိုးဒီသူတန်းစီပြီးတော့ရေးသွားတာကျွန်တော်အမျိုးသားတွေအကြည့်ပဲကျမတို့အောက်ဘက်မှာဖိုင်လေခီတောင်ဘာရရှန်ဆုံရေပသက်နော်သူတို့တွေသူတို့ရဲ့အသက်ကိုပဓာဏမထားဘဲနဲ့အဲစွန့်စားတယ်အဲဆက်ကတ်တယ်ဆိုတာကိုသူရေးထားတာတုံးတော့လည်းပဲဒီမှာရခတ်ကိုနာမည်နဲ့တကွသူဖော်ပြထားတယ်ဘာကြောင့်လဲဒီအမျိုးသမီးဟာရှင်ဘုရင်ရဲ့အမိန့်ကိုလွန်ဆန်ပြီးတော့တတိရှိရှိတရှိုးနှစ်ယောက်ကိုဖုံးကွယ်ထားပြီးတယ်သူဘာကြောင့်ဒါကိုလုပ်တယ်လဲဆိုတာကိုလည်းကျမတို့ဖတ်ကြည့်တွေ့နိုင်တယ်သူဖျားသခင်ရဲ့အကြောင်းကိုသိတယ်ဖျားသခင်ရဲ့အကြောင်းကိုကြားရပြီးတော့မှဒီဖျားသခင်ဟာတတ်နိုင်တဲ့ဖျားဆိုတော့သူယုံကြည်စိတ်ချတဲ့အတွက်ကြောင့်ဒီတရှိုးနှစ်ယောက်ကိုသူဖတ်ထားပြီးတယ်ရှင်ဘုရင်ရဲ့အမိန့်ကိုလွန်ဆန်တာဖြစ်တယ်ဆိုတော့သိရတယ်
ဲ့တော့သူ့ရဲ့ဘဝအတ္တမှာဒီအမိန့်ကိုလွန်ဆန်ရဲတဲ့တတ္တိဘယ်ကလာတယ်လဲဖျားကိုယုံကြည်ခြင်းကနေသူဒီအမိန့်ကိုလွန်ဆန်ရဲတဲ့တတ္တိပေါက်ခွာလာတယ်ဆိုတာကိုတွေ့ရမှာသူကတဘာအမျိုးသမီးသူဣတိလာလူတွေကထပ်ပေါ်လာတဲ့အမျိုးသမီးမဟုတ်ဘူးတဘာအမျိုးသမီးဖြစ်တယ်ဒါပေမဲ့သူဖျားသခင်ကိုယုံတယ်နော်သူရဲ့အသက်ကိုပဲစွန့်စားပြီးတော့ရှင်ဘုရင်အမိန့်ကိုစန့်ကျင်တဲ့ဒီတရှိုးတွေကိုသူဖက်ထားပြီးခဲ့တယ်ဆိုတာတွေ့ရပါတယ်။ကျွန်တော်ဒေါ်မင်းလေးကိုပြန်ကြည့်ရင်ဒေါ်မင်းလေးကနော်ဒီသူဥရှင်ငုံဗတ္တိဇံကိုခံတဲ့နေ့မှာသူဒီဗတ္တိဇံကိုခံတဲ့အခါသူမမတ်အင်းကိုပြုစုနေရမမတ်အင်းကဖျားနေတယ်တဲ့ဖျားနေတာကိုသူပြုစုနေရကနေသူဒါကိုကြားတော့ဥရှင်ငုံကိုဗတ္တိဇံပေးဖို့သွားပြီးဆိုတော့ကြားတော့သူအပြေးလာပဲငါဘာဖြစ်လို့စောင့်ဆိုင်နေမလဲငါဘာဖြစ်လို့အဲစောင့်ပြီးတော့မှအဲနောက်ဘောနောက်တနေ့နေ့ငါသွားပြီးတော့မှအဲဗတ္တိဇံခံမယ်ဆိုအဲ့ဒီလိုမထားဘူးဒါဥရှင်ကတော့သူချက်ချင်းပဲသူစွန့်စားပြီးတော့သွားပြီးတော့အဲဗတ္တိဇံကိုခံတယ်ဆိုတော့တွေ့ရတယ်အဲ့တော့သူကဂယ်လိုလှုပ်ခြင်းအဖြစ်သူ့ရဲ့မိဘနော်သူ့ရဲ့ဆွေမျိုးအဲသူ့ရဲ့အတိုင်းဝိုင်းရဲ့စွန့်ပစ်ခြင်းကိုသူခံရနိုင်တယ်ဒါတွေမလှုပ်ဖို့လဲသူဟာအဲဒီမျိုးမျိုးသောဖိအားတွေကိုသူတွန်းလှန်ရနော်သူတို့ရဲ့အုတ်ချုပ်တဲ့အဲခေအချင်းခါကအုတ်ချုပ်သူတွေရဲ့အမိတ်အာဏာကိုလည်းဒါသူဖိဆန်တဲ့သဘောမျိုးတွေ့ရဒါကိုသူလွန်ဆန်ပြီးတော့မှသူအပြစ်ဒဏ်ခံရနိုင်နေနော်သူအသက်ကိုလည်းသူပဓာဏမထားဘူးသူရတဲ့အချင်းကိုရတဲ့အခွင့်အရေးကိုအမိရဆောက်ကင်ပြီးတော့မှအဲ့ဒီဥရှင်ငုံကိုဗတ္တိဇံပေးတဲ့အချင်းသူလည်းအပြေးလွှားသွားပြီးတော့မှသူဗတ္တိဇံကိုခံယူခဲ့တယ်ဆိုတာတွေ့ရ။ဒါဟာသူဖျားသခင်ရဲ့နိုင်ငံတော်နှင့်ဖြောင့်မတ်ခြင်းသခင်ယေရှုပြောတဲ့ဒီစကားတော်ကိုသူလိုက်နာနာခံခြင်းဖြစ်ပါ။ဖျားသခင်ရဲ့နိုင်ငံတော်နှင့်ဖြောင့်မတ်ခြင်းကိုရှာတာဖြစ်တယ်။သခင်ယေရှုပြောတဲ့မစိုးရိမ်နဲ့ဆိုတဲ့စကားကိုသူလိုက်နာခြင်းနာခံခြင်းဖြစ်ပါ။အားကြောင့်လည်းသူမစိုးရိမ်တော့နော်သူရဲ့အသက်သူရဲ့ဆွေမျိုးသားချင်းတွေစွန့်ပယ်မှာသူရဲ့ရရသူရရသားတွေကသူ့ကိုစွန့်ပစ်မှာသူဘာမှမစိုးရိမ်ဘူးဖျားတကယ်နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုရှာရင်ကြံတဲ့အရာစိုးရိမ်စရာမလိုဘူးဆိုတဲ့အတိုင်းပဲသူဘာမှမစိုးရိမ်ဘဲနဲ့သူသွားခဲ့တယ်သူ့ရဲ့အသက်တာကိုဖျားတခင်တာဝန်ယူမယ်လို့သူယုံကြည်စိတ်ချပြီးတော့မှဒီအမှုကိုသူပြုတ်ခဲ့တယ်ဆိုတာကိုတွေ့ရပါတယ်အဲ့တော့ဖျားတခင်ရဲ့စကားကိုသူနားထောင်ဖို့ရွေးချယ်တယ်ရရှိလာမဲ့ risk ကိုပေါ့နော်အန်ဒီယေကိုသူရယူဖို့ဆုံးဖြတ်တယ်စွန့်စားတယ်ဒါဟာသူ့ဘဝတက်တာမှာဒုက္ခကိုသူလက်ရခေါ်ရတဲ့အတူတူပဲ။နောက်ခုနရခက်လက်ဒီလိုပဲ။သူတို့အတွက် suffering တွေဖြစ်နိုင်တယ်။သို့တော်လည်းပဲဒါကိုသူမမှုပဲနဲ့နော်ဒီဖျားသခင်ရဲ့နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုအရင်ရှာတဲ့အမျိုးသမီးဖြစ်တဲ့အတွက်ကြောင့်ဒီအမျိုးသမီးဒီချီးကျူးဖို့ရန်နော်ဂုဏ်ပြုဖို့ရန်ထိုက်တန်တဲ့အမျိုးသမီးဖြစ်တယ်ဆိုတာလေးကိုကျွန်မပထမအချက်အနေနဲ့ဒီနေ့ဖော်ပြချင်ပါတယ်။ဒုတိယချက်ကတော့ဘာလဲဆိုရင်သူဟာတိုင်းပြည်အတွက်သမိုင်းပတ်တိုင်တစ်ခုကိုစိုက်ထူခဲ့လို့ဖြစ်ပါတယ်။ကျွန်တော်ခုနကဒီဟေပြဲဩရာစာခန်းကြီး7မှာကျွန်မပေါ်ပြခဲ့ပြီးဖြစ်ပါတယ်။ယောခေဘက်ယောခေဘက်ကိုနာမည်မတွေ့ရအဲ့ဒီဟေပြဲခန်းကြီးတဲ့ဟေပြဲ7ထဲမှာသူ့ကိုဘာပဲပေါ်ပြထားလဲဆိုရင်အငယ်23မှာမောရှိကိုဖွားမြင်ပြီးမှအစင်းလာတော့သူငယ်ဖြစ်တည်ကိုမိဘတို့သည်မြင်လေယုံကြည်ခြင်းအဖြစ်ရှင်ဘုရင်အမိန့်တော်ကိုမကြောက်ဘဲ၃လပတ်လုံးသူ့ကိုဖွက်ထားတယ်။ယောခေဘက်ကမောရှေကိုမွေးဖွားပေးခဲ့တဲ့မိခင်ဖြစ်တယ်။ခုနကမမင်းလေးတို့လိုပဲရှင်ဘုရင်အမိန့်တော်ကိုမကြောက်ဘဲဆိုတဲ့စကားဒီထက်မှစာရေးသူကရေးထားတာတွေ့ရပါတယ်။ဘုရင်အမိန့်ကိုမကြောက်ဘူး။ဘုရင်ကဒီသားမွေးလာရင်သားတွေမွေးလာရင်တတ်ရမင်းဆိုတဲ့အမိန့်ထုတ်ထားတယ်။ဒါမှအဲ့ဒီအမိန့်ကိုမကြောက်ခင်းနဲ့မောရှိကိုငွေဖြစ်အောင်ငွေပြီးတော့ဖွက်ထားဒါယောခေပဲဖြစ်ပါအဲ့ဒီမောရှိကသူကကျမတို့အားလုံးသိတဲ့အတိုင်းပဲဒီမောရှိဟာသူ၃လပတ်လုံးဖွက်ထားပြီးတော့မှနောက်တော့ဒီဖျားသခင်ရဲ့အမိန့်တော်အတိုင်းပေါ့နော်သူရေထဲမှာဒီဖွက်ထားတဲ့အခါမှာဖာရောဘုရင်ရဲ့သမီးတော်ကခေါ်ယူပြတော့မွေးစားခဲ့တယ်။နောက်တော့လည်းသူဟာဒီ노ဒိန်းအဖြစ်နဲ့ပေါ့ဒီမောရှိရဲ့노ဒိန်းအဖြစ်နဲ့သူသွားပြတော့မှအလုပ်လုပ်ခွင့်ရတယ်။ဒါတွေအားလုံးကဖျားသခင်ရဲ့ပြင်ဆင်ခြင်းဖြစ်တယ်။အဲ့တော့ဒီမိခင်ကဘသူ့ကိုမွေးဖွားခဲ့တာလဲဆိုရင်မောရှိဆိုတဲ့ဣတိလာလူမျိုးရဲ့ခေါင်းဆောင်။န
ဒီခေါင်းဆောင်ကကပတ်သမိုင်းကိုပြောင်းလဲသွားစီတဲ့ခေါင်းဆောင်ဖြစ်ပါလူမျိုးတိုင်းပြည်ကိုတိုင်းပြည်ကိုလူမျိုးကိုကဲတင်ခဲ့တဲ့ခေါင်းဆောင်မောရှေကဆက်ဒီမောရှေကိုမွေးဖွားခဲ့တာယောခေဘက်ဆိုရဲမိခင်ဖြစ်ပါဒီထက်မှာပြောထားတယ်အစင်းလှတော့မောရှေဆိုတာဒီမောရှေကဘသူအတွက်အစင်းလှတာလဲဆိုဖျားသခင်အတွက်အစင်းလှတယ်ဆိုတဲ့เนาะဒီဟေပြဲစကားကိုသုံးထားတာဖြစ်တယ်ဖျားသခင်အတွက်အလုတ်လုတ်တဲ့သူဖျားသခင်အတွက်လူမျိုးအတွက်တိုင်းပြည်အတွက်အလုတ်လုတ်တဲ့သူခေါင်းဆောင်เนาะဒီမောရှေဟာကျွန်တော်တို့အခုဖတ်နေရတဲ့အရှိဆုံးကပညတ်တိကျန်၅ချမ်းကိုရေးသားခဲ့တဲ့ခေါင်းဆောင်ဒီမောရှေဟာလူမျိုးတော်ကိုအဲဒုက္ခနွန်တဲ့ကကဲထုတ်ခဲ့တဲ့ခေါင်းဆောင်ဒီခေါင်းဆောင်ကိုဝေးဖွားခဲ့တဲ့မိခင်ဖြစ်တယ်ဆိုတာကိုတွေ့ရပါတယ်။မောယောခေဘက်ကသူ့ရဲ့သမိုင်းမှတ်တိုင်တစ်ခုကိုသူစိုက်ထုတ်ခဲ့တာဖြစ်ပါတယ်။နော်ယောခေဘက်ကမောရှိဆိုတဲ့ကမ္ဘာသမိုင်းကိုတော့ပြောင်းလဲသွားစီခဲ့တဲ့ခေါင်းဆောင်ကိုဝေးထုတ်ခဲ့တဲ့သူဖြစ်ပါတယ်။အဲ့ဒီလိုပဲခုနကကျွန်တော်တို့အားလုံးကြားခဲ့ပြီးတဲ့အတိုင်းဒေါ်မင်းလေးဒေါ်မင်းလေးကဘုန်းကြီးကျောင်းပညာသင်ကြားရေးကာလမှာယောက်ျားလေးမိန်းကလေးအတူတူစာသင်နိုင်တဲ့စာသင်ကျောင်းကိုတည်ထောင်ခဲ့တယ်ဆိုတာကျမတို့ဒါသမိုင်းမှတ်တိုင်သူတခုစိုက်ထူခဲ့တာဖြစ်ပါတယ်။ဒါကြောင့်သူ့ရဲ့ကျောင်းကဘသူကိုမွေးထုတ်ခဲ့လေဆိုတာကျမတို့ဒီနှစ်ချင်းသမိုင်းစာအုပ်ကိုကြည့်တဲ့အခါမှာတွေ့ရတယ်။ဒေါက်တာဒေါ်စောဆနေတဲ့ဒေါက်တာဒေါ်စောဆမြို့သမီးတဲ့မှာဆိုရင်နော်ဒီပထမဆုံးဆရာဝန်ဖြစ်တယ်ပေါ့နော်ဒေါက်တာဒေါ်စောဆနောက်တစ်ခုကတော့ဒေါက်ခေဒေါ်လှသိန်း BSC ဘွဲ့ရဒေါ်လှသိန်းလို့ကျွန်မတွေ့ရပါတယ်အဲ့တော့ဒီပုဂ္ဂိုလ်တွေကိုမွေးထုတ်ခဲ့တဲ့ကြောင်းဒီကြောင်းကိုဘယ်သူတည်ထောင်ခဲ့တာလဲပြန်ကြည့်တဲ့အခါမှာဒေါက်တာ sorry ဒီဒေါ်မင်းလေးဖြစ်တယ်ဆိုတော့ကျွန်မတို့တွေ့ရပါတယ်ဒါကြောင့်ကိုတိုင်းပြည်ကိုလူမျိုးတဲ့တန်းနိုင်တဲ့ဘက်ကပါဝင်လှုပ်ဆောင်ခဲ့တဲ့သမိုင်းမှတ်တိုင်ထူခဲ့တဲ့ဒေါ်မင်းလေးသူ့ကိုချီးကျူးဂုဏ်ပြုဖို့အမြဲတမ်းထိုက်တန်တဲ့သူချစ်ကျမဖော်ပြခြင်းပါကျမတို့ရဲ့တိုင်းပြည်ခုချိန်မှာအဖက်ဖက်ကရိုရင်းနဲ့ကြဆင်းနဲ့เนาะတိုင်းပြည်နဲ့လူမျိုးရဲ့အကျိုးဒီနေ့ကျမတို့ကိုလည်းတည်ပို့ဖို့ဖျားခင်အလိုရှိပါတယ်လူမျိုးရဲ့အကျိုးကိုပြုစုဖို့အလိုရှိပါတယ်ပူပေါင်းဆောင်ရွက်ဖို့အလိုရှိပါတယ်နော်ခုနကဒေါ်မင်းလေးအောင်မေ့ပွဲအစအဝတည်ဆောက်တော့လူမှုရေးစင်တာပေါ့နော်ဖော်ပြတယ်အဲ့ဒီမှာဒီလူမျိုးစုံအတွက်ပါလူမျိုးစုံအတွက်ပါတယ်အစ်င့်အတန်းအစုံအတွက်ပါတယ်အသက်အရွယ်အစုံအတွက်ပေါ့နော်လူမျိုးစုံအတွက်ပါတယ်အသက်အရွယ်အစုံအတွက်ဟိုအကြီးဆုံးကနေအငယ်ဆုံးအထိเนาะအဲ့ဒီမှာအစီအစဉ်တွေဒီလူမှုရေးစင်တာလုပ်ဖို့အတွက်ပါတယ်เนาะခန္ဓာစုံပါတယ်ခန္ဓာစုံသင်တန်းကျောင်းအမျိုးမျိုးတွေ့ရတယ်အဲနောက်ခုနပြောသလိုပေါ့နော်အဲဒီနာဖြားတဲ့လူတွေကိုနေထိုင်ဖို့အတွက်เนาะဒီမှာနာဖြားတဲ့သူတွေလာတဲ့အခါမှာကုသတဲ့အခါမှာနေရနေလာတဲ့အခါမှာအဲသူတို့နေထိုင်နိုင်ဖို့အတွက်အဆင်ပြေပြေနေထိုင်နိုင်ဖို့အတွက်နေရာစီစဉ်ပေးဖို့တွေပါတယ်။မှန်စာရင်လူမျိုးစုံအတွက်ဂန္ဓစုံအတွက်ဓပ္ပလင်းဆိုတော့တနည်းအားဖြင့်တိုင်းပြည်နဲ့လူမျိုးရဲ့အကျိုးကိုတည်ဖို့ချင်းဖြစ်ပါ။ဒေါ်မင်းလေးဟာတိုင်းပြည်နဲ့လူမျိုးရဲ့အကျိုးကိုသူတည်ဖို့ခဲ့တယ်လို့ဒီနေ့သူ့ရဲ့အောင်းမွေဘယာစင်တာမှာဒီလိုအမှုကိုပြုခြင်းဟာဒါအမြတမ်းမှဒီသူ့ရဲ့လှုပ်ဆောင်မှုအဖြစ်ဖြစ်ပေါ်လာတဲ့အရာဖြစ်တဲ့အတွက်ကြောင့်သူဟာချီကျူးဂုံပြုထိုက်တဲ့ပုံကိုအဖြစ်ကျမအနေနဲ့ဒါဖော်ပြချင်ပါတယ်။နောက်ဆုံးတတိယတစ်ချက်ကတော့ဒီကြီးမားလာတဲ့ချစ်ချင်းမေတ္တာပြယုတ်ကိုသူဖော်ပြနိုင်ခဲ့ခြင်းဖြစ်ပါတယ်။ဒီချစ်ချင်းမေတ္တာဆိုတဲ့အခါမှာချစ်ချင်းမေတ္တာဟာချစ်ချင်းမေတ္တာရဲ့ပြယုတ်လို့ကျမတို့ပြောလိုက်မယ်ဆိုရင်အဲ့ဒီမှာဘာတွေပါလဲဆိုရင်ဆွတ်လွတ်ခြင်းတွေပါတယ်အနစ်နာခံခြင်းတွေပါတယ်ပူဇော်ခြင်းပါတယ်မိမိရဲ့အသက်ကိုပင်ပေးခြင်းနော်ချစ်ချင်းမေတ္တာရဲ့ပြယုတ်လို့ပြောရင်အဲချစ်ချင်းမေတ္တာဟာကိုအနစ်နာခံခြင်းဆွတ်လွတ်ခြင်းပေးဆက်ခြင်းဆိုတဲ့ဒီသဘောတွေအားလုံးပါပါအဲမိဘတွေကသားသမီးတွေအတွက်အနစ်နာခံတယ်ဆွတ်လွတ်တယ်ပေးဆက်တယ်ဘာလို့လဲဆိုဒီသားသမီးကိုချစ်တာဟုတ်နော်သားသမီးအတွက်အလုံးစုံကိုပေးဆက်ရတဲ့မိခင်တို့မိဖတို့ဖြစ်ပါစတိမှာချစ်ချင်းမေတ္တာရဲ့ပြယုံမှာဒီသဘောတွေပါတယ်ဆက်တမကြဆာမှာကြည့်ရင်ဒီကြောက်ဖြူနော်စီမွေးခွက်ကိုရိုက်ခွဲပြီးတော့မှသခင်ယေရှုရဲ့ခြေတော်ကိုလိမ့်ပေးခဲ့တဲ့ဒ
ဒီအမျိုးသမီးသူပြခရစ်ခရစ်တော်ကိုသူ့ရဲ့ချစ်ချင်းမြတ်တာသူ့ရဲ့ယေရှုတင်ခြင်းနှလုံးသားကနေထွက်ပေါ်လာတဲ့အရာနဲ့သူပေးဆက်ခဲ့သူပေးဆက်တဲ့သူ့ရဲ့အပြုအမူကိုသခင်ယေရှုကလည်းလက်ခံတယ်သခင်ယေရှုကလက်ခံပြီးတော့ဘာပြောခဲ့လဲဆိုသူပြုတဲ့အမှုကိုတနေ့ကြိုင်ဒါကဘာမှဒီဧဝံဂေလိတရားကိုပြောကြလိမ့်မယ်ဆိုတာနေရာအနှက်မှာပြောကြလိမ့်မယ်ဆိုတော့ဒါသခင်ယေရှုကပေါ်ပြခဲ့တော့ကျမတို့တွေ့ရပါတယ်ဒါကသူ့ရဲ့ဒီကျမတို့ဖတ်ကြည့်လေကျမတို့အားလုံးလည်းသိပြီးသားဖြစ်တယ်ပေါ့နော်ဒါဟာသူ့ဘဝတက်တာမှာသူကတက်လုံးစုဆောင်းလာခဲ့တဲ့အရာဖြစ်နိုင်တယ်အဲ့ဒီအရာကိုလုံးဝသူဆွတ်လွတ်ပြီးတော့မှနော်ဒီပေးဆက်ပြီးတော့သူ့ရဲ့ချစ်ချင်းမြတ်တာပြရုပ်ကိုဒါသူ့ဖော်ပြခြင်းဖြစ်ပါဒေါ်မီလီအကြောင်းကိုကျမဖတ်ကြည့်တော့သူဒီမမအန်ကိုသူပြောခဲ့တဲ့စကားလေးတစ်ခုမှတ်တမ်းတင်ထားတာကျမတွေ့ပါတယ်အဲ့ဒါဗာလဲဆိုရင်ကျမမားတဲ့အချစ်ဆုံးသောစေမျိုးသားချင်းများထက်တာ၍ခရစ်တော်ဤတပြည့်တော်များကိုချစ်နိုင်သည့်နှလုံးသားဖြစ်ပေါ်လာစေသည့်ဤဘာသာတရားကိုတွေ့ရှိထားသည့်အတွက်ကျမအားအားသိရပါသည်။သူ့ရဲ့စေမျိုးသားချင်းတွေထက်ခရစ်တော်ရဲ့တပည့်တော်တွေကိုချစ်တဲ့ဒီနှလုံးသားသူ့မှာရှိလာဖို့ဒီဘာသာတရားကပေးတဲ့အတွက်သူ့မှာအားအားသိရတယ်ဆိုပြီးတော့ဒါနှစ်ချင်းသာသနာသမိုင်းစာအုပ်မှာဆာမျက်နှာ30မှာကြည့်တွေ့နိုင်မှာ။ဒါဒီအကြောင်းလေးကိုဖတ်တန်းတင်ထားတာတွေ့ရအဲ့ကျမဒီဒေါ်မင်းလေးကသူတကယ်ပဲသခင်ယေရှုခရစ်တော်ဘုရားကိုချစ်တယ်ဆိုတော့သူ့ရဲ့မေတ္တာပြယုတ်ဘယ်မှာကျမတွေ့မိတယ်လဲဆိုတော့ဘုရားသခင်ရဲ့လူကိုချစ်ခြင်းမှာတွေ့ရပါသူကဆရာကြီးယုဒသန်နဲ့မမယုဒသန်တို့ကိုသူအကောင်းဆုံးသူပြုစုပေးခဲ့တယ်သူတတ်နိုင်သမျှသူလှုပ်ဆောင်ပေးခဲ့တယ်နောက်ဆုံးသူ့ရဲ့အသက်ဆုံးတဲ့အချိန်ပေါ့နော်သူမမယုဒသန်တို့နဲ့နေထိုင်ပြီးတော့မမယုဒသန်ကွယ်လွန်ပြီးတော့နောက်မှသူကကွယ်လွန်တာဖြစ်တယ်။အဲ့တော့ဒီမှာကျွန်မကြည့်တဲ့အခါမှာသူယောဂဝေဒနာပြည့်စွာခံစားနေရတဲ့အချိန်မှပင်လေသူတို့နဲ့အတူနေထိုင်ပြီးတော့သူဘဝသက်တမ်းမှာဒီဖျားသခင်ရဲ့လူတွေကိုခရစ်တော်ရဲ့တပည့်တော်တွေကိုနော်ဖျားသခင်ရဲ့လူတွေကိုချစ်တဲ့မေတ္တာဒီမေတ္တာကိုသူအဆုံးတိုင်သူဖော်ပြခဲ့တယ်။နောက်ဆုံးထိသူဖော်ပြခဲ့တယ်ဒါအမျိုးသမီးဖြစ်တယ်ဆိုတာကိုသိရပါအဲ့တော့အကြောင်းကိုကျွန်မစဉ်းစားတဲ့အခါအဲလိရှဲကိုနေရာပေးခဲ့တဲ့ရှုနေအမျိုးသမီးအကြောင်းကိုပါဆက်ပြီးစဉ်းစားမိပါအဲ့တော့ဒီအမျိုးသမီးကရှုနေအမျိုးသမီးကပေါ့နော်အဲလိရှဲကိုအဲလိရှဲကဒီသွားတဲ့ယေရုရှလင်ကိုသူသွားတဲ့အခါဒီမြို့ကိုဖျက်ဖျက်သွားတဲ့အခါမှာဒီအမျိုးသမီးကသူတဲခုနေထိုင်ဖို့အတွက်သူ့အိမ်အထက်ခန်းကိုသူပြင်ဆင်ပေးတယ်ဇပွဲကလထိုင်းအရာမှဆက်ပြီပေါ့နော်သူအကုန်လုံးကိုပြင်ဆင်ပြီးတယ်သူပေးနိုင်တဲ့မြတ်သူအကောင်းဆုံးလုပ်ပြီးတယ်အဲ့ဒီအတွက်သူဘာပြန်အဲ့ဒီလိုသူလှုပ်ဆောင်ပြီးတယ်သူဘာမျှော်လင့်ချက်နဲ့မှသူလှုပ်ဆောင်ပေးတာမဟုတ်ဘူးနော်သူအကောင်းဆုံးကိုသူဖျားသခင်ကိုချစ်တဲ့အတွက်ဖျားသခင်ရဲ့လူကိုသူပြုစုတာသို့တော်လည်းပင်နော်ဒီအမျိုးသမီးမှာဘာလိုအပ်နေလဲတခုခုပြန်ပေးခြင်းတော့ပြန်လှုပ်ပေးခြင်းတော့အီလိရှဲကသူကြည့်တဲ့အခါမှာဒီအမျိုးသမီးမှာသားမရှိကသူဖျားသခင်ကိုသူဆုတောင်းပေးတယ်စုတောင်းပေးတဲ့အခါဒီအမျိုးသမီးဟာဗတိတ္တရိယပရမတိခလေးကိုရခဲ့တယ်။သို့သော်တည့်ရက်မှာဒီခလေးကတေဆုံးသွားတယ်။နော်ဒီအတူတစ်ဖြင့်ကတော့ဖြစ်နိုင်တာကတော့ပေါ့နော်။ stroke ကိုရတယ်ပေါ့။အရန်ပူလွန်းလို့နေဥရှိန်ကြောင့်ပေါ့နော်။ရန်ပူလွန်းလို့ဒီခလေးကဆုံးသွားတဲ့အခါဒီအမျိုးသမီးကသူဘသူ့ကိုအကူအညီတောင်းရမလဲသူသိတယ်။ဘာလို့လဲဆိုတော့သူကဖျားသခင်ရဲ့လူအီလိရှဲကဆိုသူသူ့ရောက်တာတော့သူမပြောဘူး။သူသွားပြီးတော့အီလိရှဲကိုအပါခေါ်ပြီးတော့သူသားအတွက်လာစုတောင်းခိုင်းတယ်။နော်အဲ့တော့အဲ့ဒီရှာပထမတော့သူမလိုက်ဘူးပေါ့သူတပည့်နဲ့လွတ်လိုက်ဖို့ပဲသို့တော်လည်းပဲဒီမျိုးသမီးကမရဘူးเนาะဒီအဲ့ဒီရှဲကိုယ်တိုင်လိုက်ပြီးတော့မှဆူတောင်းပေးပါလို့ပြောတော့သူသွားပြီးတော့မှဆူတောင်းပေးတယ်เนาะဒီကျွန်တော်တို့အားလုံးသိတဲ့ဒိုင်းမစ်တီကလေးကပြန်ပြီးအသက်ရှင်တယ်ဒါတင်မဲလောက်ဆိုတော့မဟုတ်ဘူးဒါကကျွန်တော်တို့ထင်တာကျွန်တော်တို့ဒီအပိုင်းမှာပြီးသွားပြီလို့ကျွန်တော်တို့ကထင်တယ်တမန်ကျဆာမှာဖက်ဆက်ပြီးဖတ်တဲ့အခါမှာအဲ့ဒီဓမ္မရာဇဝင်စတုထဆာခန်းကြီးလေးငယ်ရှစ်ကနေပြောငယ်ရှစ်ခန်းကြီးလေးပေါ့နော်အခန်းကြီးလေးဓမ္မရာဇဝင်စတုထဆောင်အဲ့ဒီမှာဘာတွေ့ရလဲဆိုလို့ရှိရင်ငယ်ရှစ်မှာဒီအမျိုးသမီးကိုအဲ့ဒီသူတို့နေတဲ့နေရာမှာအစာငတ်မို့ခေါင်းပါမယ်တဲ့ခုနှစ်နှစ်အစာငတ်မို့ခေါင်းပါမယ်အဲ့တော့အဲ့လီရှဲကသူ့ရဲ့တပည့်ကိုလွှတ်ပြီးတော့မှအဲ့ဒီအမျိုးသမီးကိုသွားပြောပါဒီအစာခုနှစ်နှစ်ခေါင်းပါမယ်အဲ့ဒါကြောင့်ပြောင်းပြီးတော့နေပါလို့ပြောတဲ့အခါဒီအမျိုးသမီးကဘယ်ကိုပြောင်းရွှေ့ပြီးနေလဲဆိုဖိလစ်တီကိုသူပြောင်းရွှေ့ပြီးတော့နေတယ်အဲ့တော့ခုနှစ်နှစ်ပြည့်သွားတော့သူ့အတိုင်းပြည်သူ့နေရာကိုသူပြန်လာတယ်ပေါ့နော်ခုနကသူ့မြို့ကိုသူပြန်လာတော့ဘာဖြစ်လဲဆိုလို့ရှိရင်သူ့မြို့မှာသူ့အိမ်ရှိတော့သူ့အိမ်ကိုသူများယူထားတယ်နော်သူ့ရဲ့ပိုင်ဆိုင်မှုတွေကိုသူများယူထားတယ်အဲ့
ဲ့တော့ तू อ่ะဒီမျိုးသမီးอ่ะရှင်ဘုရင်ကိုသွားပြီးအတနာခံအတနာခံတဲ့အခါအဲရှင်ဘုရင်ကဒီအီလိရှေရဲ့တပည့်ကိုခေါ်ပြီးတော့မှစုံစမ်းတော့အီလိရှေရဲ့တပည့်ကပြောတယ်ဟုတ်တယ်တော့ဒီအမျိုးသမီးကိုပေးတယ်ဘာကြောင့်လဲဒီအမျိုးသမီးဟာအမတန်ယုံကြည်ခြင်းရှိတယ်เนาะသူကိုအီလိသူ့ရဲ့သားကိုအီလိရှေကဒီအသက်ပြန်ပြီးတော့ရှင်စေခဲ့တယ်ဒါအမျိုးသမီးဖြစ်ပါတယ်လို့ရှင်ဘုရင်ကိုပြောတဲ့အခါမှာရှင်ဘုရင်ဟာဒီအမျိုးသမီးကိုသူ့ရဲ့အိမ်ကိုပြန်ပေးဖို့အမိန့်ချခဲ့တယ်ဆိုတာသိရတယ်သူ့အိမ်ကိုပြန်ပေးရမယ်သူမရှိတဲ့အတော်တွင်လောက်ကန်ဒီအိမ်နဲ့ပတ်သက်ပြီးတော့သူ့ရဲ့ပိုင်ဆိုင်မှုသူ့ရဲ့လေယာဉ်တွေနဲ့ပတ်သက်ပြီးတော့လောက်ကန်ခဲ့တာဒီအတွက်ပြန်ပြီးတော့ပေးရမယ်ဆိုပြီးတော့မှဒါရှင်ဘုရင်ကအမိန့်ချတဲ့အပြင်အဲ့ဒီအမှုကိစ္စတွေဆောင်ရွက်ဖို့တီးသန့်တယောက်ကိုထပ်အပ်တယ်ဆိုတာသိရတယ်ဆက်ဒါကဒီအမျိုးသမီးရဲ့လှုပ်ဆောင်မှုမှာအဖျားသခင်ကသူ့ကိုပြန်ပြီးတော့မှပြင်ဆင်ထားပေးတယ်သူ့ရဲ့ပိုင်ဆိုင်မှုတွေသူ့ရဲ့အရာတွေအားလုံးပြန်ပေးဖို့အတွက်ရှင်ဘုရင်ကအမိန့်ကိုထားပေးတာเนาะတယောက်ကိုခန့်အပ်ထားတာခန့်ပြီးတော့ကိုဒီအမှုကိစ္စကိုဆောင်ရွက်ဖို့လှုပ်ဆောင်စီခဲ့တယ်ဆိုတာဒါလေးကိုတွေ့ရပါတယ်ဒီနေ့ဒေါ်မင်းလေးနဲ့ပတ်သက်ပြီးတော့မှကျမဒီအကြောင်းကိုဖတ်ရင်းနဲ့ဒီဟာတွေကိုကျမပြင်ဆင်ရင်းနဲ့ကျမဘာကိုတတ်တွေ့လဲဆိုလို့ရှိရင်ဒီဟေဗြဲဩရာစာရဲ့ဒီအကြောင်းဟေဗြဲဩရာစာထဲမှာပေါ့နော်အခန်းကြီး16ငွေ73ကနေ16အထိဒီအကြောင်းအရာလေးကိုကျွန်မဖတ်ပြပြီးတော့ဖော်ပြချင်တာတခုရှိပါတယ်ငွေ73ကနေ16အထိကျွန်မဖတ်ချင်ပါတယ်ယခုဆိုခဲ့ပြီးတော့သူအပေါင်းတို့ဒီဂတိတော်နဲ့ဆက်ဆိုင်သောအကျိုးကျေးဇူးကိုမခံရဘဲအဝေးကမြုံမြင်လက်စိတ်နှလုံးနဲ့ဖိယမ်းလက်မိမိတို့ဒီမြေကြီးပေါ်မှာတကြွန်းသူတနိုင်ငံသားအဲ့ဒီအကန့်ုဖြစ်တီကိုထင်ရှားစွာဝန်ခံလက်ယုံကြည်ခြင်းစိတ်နှင့်တည်လွန်ကြ၏ထို့သူဝန်ခံသောသူတို့သည်မိမိတို့အဘပြည်ကိုရှာကြသည်ဟုအတိအလင်းပြောဆိုကြ၏ထို့သူတို့သည်အထက်ကထွက်သွားသောပြည်ကိုအောက်မေ့သည်မှန်လျင်ထိုပြည်သို့ပြန်ရသောအခွင့်ရှိကြ၏ထိုပြည်ကိုမအောက်မေ့ဘဲကောင်းရင်ပြည်တည်ဟုသောတာ၍မြတ်သောပြည်ကိုတောင့်တခြင်းရှိကြ၏ထို့ကြောင့်ဖျားသခင်သည်သူတို့၏ဖျားဟု၍ခေါ်ဝေါ်ခြင်းကိုရှက်တော်မူမူသူတို့နေစီရဖို့မြို့ကိုတီထောင်တော်မူပြီ။အဲ့ဒီမှာကျွန်မပြောချင်တဲ့အကြောင်းအရာလေးကဘာလဲဆိုတော့ဖျားသခင်ဟာနော်ဒီအခုနကယုံကြည်ခြင်းစိတ်နဲ့တည်လွန်သွားတဲ့ရှေးလူဟောင်းတွေနော်လူဟောင်းတွေသူတို့ကလေသူတို့တိုင်းပြည်ကိုသူတို့ပြန်ဖို့မဟုတ်သူတို့ဘယ်ပြည်ကိုပဲမျှော်လင့်လဲဆိုကောင်းကင်ပြည်ကိုပဲမျှော်လင့်တယ်။အဲ့ဒီပြည်ကိုပဲမျှော်လင့်ပြီးတော့ယုံကြည်ခြင်းစိတ်နဲ့သူတို့တည်လွန်သွားတယ်နော်။အဲ့ဒါကြောင့်လေဖျားသခင်ကသူတို့ရဲ့ဖျားလို့ခေါ်ဖို့မရှက်ဘူး။အာဗြဟံဣသရေယကုတ်ရဲ့ဖျားလို့ခေါ်ခြင်းခံရဖို့ဖျားသခင်မရှက်ဘူး။ဘာကြောင့်မရှက်လဲဆိုတော့သူ့ရဲ့သားသမီးတွေတက်သူဂုန်းယူတယ်။ဘာကြောင့်ဂုန်းယူလဲဒီသားသမီးတွေဟာယုံကြည်ခြင်းစိတ်နဲ့အသက်ရှင်သွားခဲ့တဲ့ဖြစ်တယ်။ဒါကြောင့်သူဂုန်းယူတယ်၊ဝမ်းမြောက်တယ်။ဒါကြောင့်သူတို့ရဲ့ဖျားလို့သူ့ကိုခေါ်ဖို့အခေါ်ခြင်းခံရဖို့ဖျားသခင်မရှက်ဘူး။ဟေဗြဲဆရာကအဲ့ဒီလိုရေးထားတာကိုကျွန်မတို့တွေ့ရပါတယ်ဒီနေ့ကျမတို့ကြည့်တဲ့အခါမှာကျမပြန်စဉ်းစားတဲ့အခါဖျားသခင်ကသူ့ကိုဒေါ်မင်းလေးရဲ့ဖျားလို့ခေါ်ခြင်းခံရမယ်ဆိုသူရှက်မှာမဟုတ်ဘူးဘာကြောင့်လဲဒေါ်မင်းလေးဟာသူ့ကိုအရင်ရှာခဲ့တဲ့ဖျားသခင်နိုင်ငံတော်နှင့်ဖြောင့်မတ်ခြင်းကိုရှာခဲ့တဲ့သူ့ရဲ့အသက်ကိုပင်ဗဒနာမထားဘဲရှာခဲ့တဲ့အမျိုးသမီးဖြစ်တယ်တိုင်းပြည်နဲ့လူမျိုးအတွက်အကျိုးပြုခဲ့တဲ့အမျိုးသမီးဖြစ်တယ်။တိုင်းပြည်နဲ့လူမျိုးကိုအကျိုးပြုရုံမကဘူး။သူ့ကိုသူ့အပေါ်မှာပြုခဲ့တဲ့ဖျားသခင်ရဲ့လူတွေကိုပါအကျိုးပြုခဲ့တဲ့နော်သူတို့ကပါသူဖျားသခင်ကိုဘလောက်ချစ်ကြောင်းဒီအမှုအရာအဖြစ်ပေါ်ပြခဲ့တဲ့အမျိုးသမီးဖြစ်ပါတယ်။ဒါကြောင့်ဖျားသခင်ဟာဒေါ်မင်းလေးရဲ့ဖျားလို့ဒီနေ့ခေါ်ခြင်းကိုခံရဖို့ရှက်မဲ့ဖျားမဟုတ်ဘူးဆိုတော့တွေ့ရတယ်ဒီခါမှာကျမတို့ရဲ့ဖျားလို့ဒီနေရာမှာကျမတို့ရဲ့နာမည်ကိုထည့်ပြီးတော့ပေါ့နော်အော်သူ့ရဲ့ဖျားပဲလို့ခေါ်ကြည့်ခံရဖို့ဖျားသခင်မရှက်တဲ့နော်ကျမတို့ဖြစ်ဖို့ကျမတို့လူတွေဆိုတာကိုကျမဒီနေရာမှာသင်ခန်းစာယူမိပါတယ်နော်ဒေါ်မြတ်တဲ့ရဲ့ဖျားပဲဆိုတာကိုကြိုးကြည့်ခံရဖို့ဖျားသခင်ကမရှက်ဘူးပေါ့နော်ကျမတို့ကတော့ဖျားသခင်ရဲ့သားသမီးတွေလို့ခေါ်ခြင်းခံတာအမတန်ဂုဏ်ယူတယ်ဝမ်းမြောက်တယ်ဘာလို့လဲဆိုတော့ဖျားသခင်ရဲ့သားသမီးတွေဖြစ်ရတာကိုသို့တော်လည်းပဲဖျားသခင်ကကျမတို့ရဲ့အဖဖျားဖြစ်ရတာကိုဂုဏ်ယူဖို့ဝမ်းမြောက်ဖို့ဒါကျမတို့ဘက်ကလည်း
တုတ်ပြန်ရမယ့်တာဝန်ရှိတယ်ဆိုတာဒီနေ့ဒေါမင်းလေးအားဖြင့်ကျမနားလည်ခံစားမိပါတယ်ဒါကြောင့်ဒီနေ့နောက်ဆုံးအနေနဲ့ဒီဘာလေးကိုပြောရလေပြောချင်တယ်ဆိုရင်ဖျားသခင်ကတဲ့ဖျားကိုခေါ်ဝေါ်ခြင်းကိုရှက်တော်မူသူတို့နေစရာကိုမြို့ကိုတီထောင်တော်မူဒေါမင်းလေးနေစရာကိုမြို့ဒီနေ့လူမှုရေးစင်တာဖြစ်ပါဒေါ်မင်းလေးရဲ့အမည်နာမှာအဲ့ဒီမှာရှိဖျားသခင်တီထောင်တဲ့နေရာဖြစ်ပါတယ်ဒေါ်မင်းလေးဟာကောင်းကင်နိုင်ငံမှာသူ့အတွက်မြို့ဖျားသခင်ပြင်ဆင်သလိုပဲလောကနိုင်ငံမှာလည်းသူ့ရဲ့နာမည်တည်ဖို့အတွက်ဒီနေ့ဒေါ်မင်းလေးရဲ့ဒီလူမှုရေးစင်တာဒါဖျားသခင်တီထောင်တယ်လို့ဖျားသခင်တီထောင်ပေးတယ်လို့ပဲကျမခံယူပါတယ်သူတို့နေစရာဖို့မြို့ဖျားသခင်တီထောင်တယ်ဒီနေ့ကျမတို့နေစရာဖို့မြို့ဖျားသခင်တီထောင်ပေးဖို့ရန်အတွက်ဒါကျမတို့ရဲ့အသက်တာမှာလည်းဒေါ်မီလေးနီးတူပေါ့နော်ဖျားသခင်ကိုရှာတဲ့ဖျားသခင်အတွက်ပေးဆက်တဲ့သူတွေဖြစ်ဖို့အတွက်ဒီနေ့ကျမတို့ရဲ့အသက်တာများကိုလည်းဆက်ကပ်အသက်ရှင်ကြပါစို့ဖျားသခင်ရဲ့ချီးမွမ်းခြင်းဖျားသခင်ရဲ့ဂုဏ်ယူခြင်းကိုခံထိုက်တော်သူများထိုက်တန်တော်သူများဖြင့်ကျမတို့လည်းအသက်ရှင်လှုပ်ရှားဆောင်ရွက်ကြပါစို့ဖျားသခင်အတွက်ဆက်ကပ်အနံ့ကြပါစို့လို့နည်းငယ်တိုက်တွန်းအားပေးလက်ခေါ်အားပေးခြင်းပါတယ်အားလုံးကိုယေရှုမြတ်ကြီးတင်ပါတယ်